มิงลาบบริตาจีปุญญดินิมารุมะคามยะไนผิดสีโตสกาโซเรคองเซเลเนเตยาโฮเมปรมาอุซงပြောจินนาก็รสกาโซราอัตตังโซเรยุบเปโซราจูบิรนาไลทาโกပြောจินเนยุบโซเรตบอเตยาโอสกาโซราอัตตังยุบเปမြဲမှာမမြဲပဲစကလုံးတစ်လုံးတိုင်းတစ်လုံးတိုင်းသည်ချက်ချင်းခဏလေးဖြစ်ပြီးတော့ခဏလေးကုန်သွားတယ်ဆိုတာဒါကိုအာယုံပြုပြီးတော့နားလဲဖို့လိုတယ်ဆိုတာအရင်ဆုံးပြောချင်တယ်စကလုံးတွေရဲ့မမြဲခြင်းကိုဆင်ခြင်တတ်အောင်ကြိုတင်ပြီးပြောပြတယ်အဲ့တော့လောကထဲမှာနေတော့လောကီလူသားတွေသူကလည်းကိုအတ္တဆွဲနေသူကိုကလည်းကိုအတ္တဆွဲနေကိုဘကကြီးပဲမှန်ကြတဲ့သူတွေကြီးပဲအဲ့ဒီမှန်တယ်လို့ထင်နေတဲ့သူတွေထဲမှာအတ္တဆွဲတအားကြီးပြီးတော့ပြောရကျေစုဇယိုက်အားဖြင့်ကျန်တော်သူများဆိုရင်တပတ်သားကိုညာတာရမကောင်းမှန်းမသိဘူးတပတ်သားရဲ့ခံစားမှုကိုလည်းနားလည်ပြီးရအောင်မှမသိဘူးသူပြောရရင်ပြီးရောဆိုတဲ့သူအနိုင်ရရင်ပြီးရောဆိုတဲ့သူမျိုးတွေနဲ့တွေ့တဲ့အခါအရန်စိတ်ဆင်းရတယ်တနေ့လုံးသူနဲ့ပတ်သက်ရတဲ့သူမျိုးတွေဆိုရင်ပို့ပြီးတော့စိတ်ဆင်းရမယ်ဆိုတာဘုံညာလဲတယ်ဒီတော့ကိုမရွေးချယ်စရာရှိသလားအရင်ကြည့်ရွေးချယ်စရာမရှိဘူးတရားနှလုံးသွင်းဖို့အချိန်ရလားတရားနှလုံးသွင်းဖို့လည်းအချိန်မရအောင်တစ်နေ့လုံးအလုံးလုံးနေရလို့အဲ့တော့ဘဝပဲအချိန်နဲ့အရာမလွယ်မဆောင်တာကိုယ့်ကိုယ်ရရဆက်ဆက်ပြောတတ်သောဇယိုက်ရှိတဲ့သူနဲ့အတူနေနေရတယ်ဆိုရင်သူမဟုတ်ကိုယ့်အတိုင်းဝိုင်းထဲမှာကိုယ့်ကိုယ်အဲ့ဒီလိုမခံမရနိုင်ဖြစ်စေသောရဆက်သောပုတ်ခတ်သောတိုက်ထိုက်သောစကားတွေကိုပဲပြောတတ်တဲ့သူရှိတယ်ဆိုရင်အဲ့အတန်လေးကိုတရားမပါလို့ဘုန်းကြီးတို့ပြောချင်တယ်ဘုန်းကြီးတို့ကိုယ်တိုင်ဒီအတိုင်းကြောဖြတ်ခဲ့ရတဲ့ကာလတွေအများကြီးရှိတယ်အတွေ့အကြုံလည်းအများကြီးကိုရှိတယ်အတန်ကိုကြားတိုင်းစိတ်ဆင်းရဲတယ်ထွက်လာတဲ့စကားလုံးတွေကိုကြားတိုင်းစိတ်ဆင်းရဲတယ်ကိုမလွန်ဆန်းနိုင်သောလူစီကထွက်လာတဲ့စကားတွေဖြစ်တဲ့အတွက်ကြောင့်ဘယ်လိုခံမလဲလို့စဉ်းစားပြီးတော့တရားနှလုံးသွင်းပြီးတော့ပဲခံနိုင်အောင်ခံလိုက်တယ်။အဲ့တော့စကလုံးတွေသူပြောချင်တာပြောပါစေ။ကြားတယ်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 နဲ့ဒီလိုပဲနေပလိုက်တာ။နေပလိုက်တော့ကို့အမှတ်မှာပဲကိုကရှိတော့တယ်။သူ့စကလုံးရဲ့ကြမ်းတမ်းခြင်းမကြမ်းတမ်းခြင်းမှာအာရုံမကြတော့။အတန်ကိုတော့ဂျာမန်တည်တယ်ကြားလဲကြားနေတယ်အဲ့တော့ကိုကြားတယ်ကြားတယ်ကြားတယ်လို့မှတ်ပြီးနေလိုက်တော့ကြားမှုရဲ့မမြဲခြင်းအတန်ရဲ့မမြဲခြင်းကိုသာအာယုံကြတဲ့အတွက်ကြောင့်ကိုကိုနိုင်ပေါင်းများစွာပျော်လေခံနိုင်လာတယ်ကိုဒေါသမထွက်ဘူးကိုဒေါသမထွက်တဲ့အတွက်ကြောင့်ကိုရည်တည်မှုမပြတ်စေဘူးလက်ရှိဖြစ်နေတဲ့အနေအထားဆိုးတဲ့အခြေအနေတအားအခြေအနေကိုရောက်မသွားဘူးဆိုးတဲ့အနေထားကိုရောက်မသွားဘူးကိုတရားကကိုကိုကယ်လိုက်တာတိခံရမယ်ထဲမှာလည်းမြတ်စွာဘုရားတိခံခြင်းဆိုတဲ့တရားဟောတဲ့အချိန်မှာခန္တီမှာအဲ့ဒီလိုမျိုးမခံတာသောစကလုံးတွေကိုလည်းတိခံရတယ်ခြင်းမှတ်လေနေနေပူမွေကင်းတန်းတို့ရဲ့အတွေ့ကိုလည်းတိခံနိုင်ရတယ်အဲ့လိုမျိုးသီးခံရမယ့်အရာတွေထဲမှာဒီစကလုံးတွေလည်းပါတယ်အဲ့တော့ဘုရားရှင်ကသီးခံပေးရမယ့်ဆိုတဲ့နေရာမှာကိုအေးချမ်းဖို့သီးခံခိုင်းတယ်လို့နားလည်ထားကိုပုံရိပ်ကိုရဲ့ရည်တည်မှုမပြတ်စေဖို့ဒုက္ခမရောက်စေဖို့သီးခံခိုင်းတယ်ဒီလိုသဘောပေါက်ပြီးတော့ယူသိမှုနဲ့ကျင့်ကြံကိုအေးချမ်းမှုကိုရည်ရွယ်ပြီးတော့ကျင့်ကြံ
ียนเปียวลูไม่อยากพูดละสรอยากเลยเปียนเปียวลูอจูดูชีมาลาสุราโกรอเปียนสังสารเลยอจูดูชีเลยสวยเนาะเปียนเปียวมาบ่อจูยกตัวใส่ไหมสวยตีขันไปไล่ตาอากองสงไปถ้าเจ้าสกลงนี่ยังไม่เยี่ยงกูเลยเส้นเจนายบิโรสกาสูรีกูจบเพียงนายบาซีตีขันเจนสว่างอากูเลยมีเต็มบิโรสกาสูรีกูจบเพียงนายบาซีเยี่ยงบาซีลูปุ่นยิสุทองบีเร่เดี๋ยวนั่งลงตัวเองไม่เยี่ยงตัวบดีอารีกูไม่เยี่ยงเส้นเจนายเยี่ยงเพียงกบาดูกบาดาบังเยี่ยงพิอชวนจับบาซี